โอเคမင်္ဂလာပါကျွန်တော်တို့ CDS ကွန်ပျူတာနဲ့ပြန်လည်ကြိုဆိုပါရစေ။ဟုတ်ပြီကျွန်တော်ဒီတစ်ခါသွားမယ့် operator ပါလဲဆိုကွန်ပျူတာရုပ်ရှင် operator ဟုတ်လား။ကွန်ပျူတာရုပ်ရှင်အဓိပ္ပာယ်လေး definition ကိုတော့ meaning ကိုတစ်ချက်ကြည့်လိုက်။နှိုင်းယှဉ်တာဟုတ်မလား။မင်းနဲ့ငါနဲ့မင်းနဲ့ငါနဲ့တူလားမင်းနဲ့သူနဲ့ညီကိုလားအဲပြန်ဖြေမယ်။ညီကိုဆိုညီကိုဟုတ်တယ်ဆိုဟုတ်တယ်မဟုတ်ဘူးဆိုမဟုတ်ဘူး။မှန်ရင်မှန်တယ်မှန်ရင်မှန်တယ်ဒါပဲ။ဟုတ်မလား။အဲအဲ့ဒီအဖြေပဲကွန်ပျူတာရုပ်ရှင်လည်းလိုပဲ။ तू A ရ B တက်ကြည့်လား။မကြည့်ရင်ကြည့်ရမကြည့်ရင်မကြည့်ဘူးဒါတဖြည်းတစ်ခွင်းပဲထွက်တယ်ဒါပေမဲ့ကွန်ပျူတာမှာတော့အဲ greater than b ကြည့်တယ်မကြည့်ဘူးကွန်ပျူတာအဲ့လိုမဖြေနိုင်ဘူးလေမှန်လားမမှန်လား true for ပဲပြန်သွားအဲ့ကြောင့် definition ကိုကြည့် greater than operator ဘယ်လိုလုပ်ပလဲဆိုသူ operator ဒီမှန်နေဆိုရင်ဟုတ်မလား left operand is greater than right operand တွေ့လား left operand is greater than right operand သူတို့ဟာတကယ်ကြည့်တာမှန်တယ်ဆို return ဘာကိုပြန်ပြေးမလဲဆို true ကိုပြန်ပြေးTrue ကိုပြန်ပြတာဖြစ်တယ် TRUE True ဒီကျွန်တော်တို့ပိုင်းတော်မှာဘာ operate ဘာ data type မျိုးစားလဲဆို Boolean data type မျိုးစား Boolean ကိုပြန်ပြီးတော့ create လုပ်ပေးတယ်အဲ့ဒါအောင်မှတ်ထားပြီနော် Boolean ဆိုတဲ့ object လေးကိုဘာလုပ်ပေးလဲ create လုပ်ကျွန်တော်တို့အဲ့ तू create လုပ်လိုက်တဲ့ तू generate လုပ်ပေးလိုက်တဲ့ True ဆို for လေးကိုပဲကျွန်တော်တို့က program လေးမှာယူသုံးရမှာဟုတ်လားဒါလိုရတယ်လိုရတယ်လို့ဆိုရင်ဥပမာ data base ထဲမှာကွာ data base ထဲမှာ data တွေရှိသေးလားအဲ့ဒါလိုပဲမေးလိုက်မယ်ကျွန်တော်ကကုန်တယ်ဟုတ်လားရှိသေးရှိသေးရင် True မရှိတော့ဘူးဆို for ဒါပဲအထူးအထူးဆိုရင်ရှေ့ဆက်လုံးမယ်မရှိတော့ရင်ထွက်လာဒါပဲဒါကျွန်တော်တို့ software programming ရဲ့သဘောတရားပဲโอเคမင်းကဲကိုဒီမှာပြောနေကြတယ်လက်တွေ့ပြကျွန်တော်ဒီ module file နဲ့ပဲဟုတ်လား sorry ကျွန်တော်ဒီ module file နဲ့ပဲဆက်ရေးလိုက်မယ်ဟုတ်ပြီလားဒီကောင်ကခဏခေါက်ဟုတ်လား module file နဲ့ပဲဆက်မယ်ဒီ a တန်ဖို့ b တန်ဖို့ဒီတိုင်းပဲထားမယ်ဟုတ်လားဒီ print နေဒီ print နေကိုဟုတ်ပါဒီ print တော့ဒီတိုင်းပဲထားလိုက်ပါဒီ out ကနေစထုတ်မယ် out print နေမလို့ကျွန်တော်နော်အပရင်နဲ့ဒီကကျွန်တော်လောလောဆယ်ဘာပြကျွန်တော်ကွန်ပျူတာရုပ်ရှင်ကိုပြကျင်တာကြည့်မယ် BRN ဒီ print ရေးပုံရင်းနေလေးပဲပြမှာနော်ရေးပုံရင်းနေ BRN ဒီ print ပြီးရင်ခုနလည်းပဲလေ့ကျင့်ခန်းလေးနေလိုက်ရေးပြနော်ဘယ်လိုရေးမလဲဆိုရင် A တော့ greater than ကိုစဆင်မယ်နော် greater than B ဒါ string တန်ဖိုးရေးလိုက်တာနော် string ဒီတိုင်းပဲပြန်ထွက်မှာ A greater than B is မှန်တယ်မှန်တယ်တော့သူပြောလိမ့်မယ် okay နော် B is ဆိုကျွန်တော်ဘာလို့ထုတ်မလဲဆိုရင် A greater than B ဟောဒီတိုင်းပဲရေးမယ် A greater than B isa greater than b ဘာဖြစ်လို့သူအဖြေထုတ်ဝင်ပါလဲ a greater than b မှန်လားရော a က b နဲ့ကြီးလားကြီးလားလေကြီး a က b နဲ့ကြီးလားကြီးတယ်လေကြီးရင်ပါ true ထွက်လေမှာဒါပဲဟုတ်လားကျွန်တော်ဒီတိုင်းလေးပဲ operator လေးလိုက်လှည့်လိုက်မယ် control c control v ဟုတ်လားအကြမ်းဟွာလေးလေအခုလိုက်လုံနေတယ်ဟာဒါလိုက်လေးလာနေတဲ့လူလေးအဲ့တိုင်းလေးပဲလိုက်လို့ပဲကျွန်တော်ပိတ်ပြီးတော့အလုပ်လေးပဲလုပ်လိုက်မယ်နော်အချိန်တက်တော့အောင်လို့ဟုတ်ပြီနော်ကျွန်တော်ဒီလိုလေးလိုက်ရေးလိုက်တယ် operator တွေကိုဒီလိုဖြေလိုက်တယ်ပြီးရင်ကျွန်တော် run ကြည့်မယ်ဒါတော့ဘယ် operator ကိုကျွန်တော်စမ်းသပ်နေရလဲ computer using operator ဒီ computer using operator ကိုလေ့လာတဲ့နေရာမှာတစ်ခု3ပြရမှာကနှိုင်းနှိုင်းချွတ်ချွတ်တည်ရမှာဗာလဲသူတို့နှစ်ခုနှိုင်းရှင်လိုက်ရင် true or false ဆိုတဲ့ boolean object type တစ်ခုခုကိုပြန်ပြီးတော့ရတယ်လို့မှတ်တာပဲ okay မနော်အဲကြမှာကျွန်တော်တို့ program ရေးတဲ့နေရာမှာပို့ပြီးတော့ရှင်းနေလိုက်မယ်ဟောပြီးရေးသားပုံရေးသားနေ3ပြရမှာကဒီမှာကြည့် equal နှိုင်းရှင်တာဒီ equal တစ်လုံးနဲ့ဒီ programming တိုင်းမှာ equal တစ်လုံးနဲ့ဒီ assignment operator အနေနဲ့သုံးတာဖြစ်တဲ့အတွက်ဒီလိုနှိုင်းရှင်တဲ့ညီလားဆိုတဲ့နှိုင်းရှင်ချက်ဒီ equal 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 နှလုံးသုံးမယ် okay မနော် javascript ပါဆိုတော့ trap equal တွေရှိ equal သုံးလုံးနေရှိသေးတယ်အဲ့ဒါကြီးထားတော့လောလောဆယ်ပိုင်းတော့မှာလောလောဆယ်နှလုံးမှာတာ equal equal am a equal equal b a နဲ့ b နဲ့ညီလားဒီနံပါတ်မညီဘူးလေဘာထွက်မှာတော့ for ထွက်လိုက်မယ်ဒါပဲဒီလိုပဲထွက်လာလိမ့်မယ်နော်okay အပြင်တော့ a နဲ့ b လဲ2လာမတူဟုတ်တယ် true ထွက်မှာဒါ a ဟာ greater than equal to ဟောငါတို့ကနှစ်ခုနှိုင်းရှင်တယ် greater than ကြီးလားညီလားကြီးလဲကြီးတော့ကြီးတယ်ညီတယ်မညီဘူးဒါပဲ greater than or equal to ဒါနှစ်ခုထွက်မှာအတိတ်ပဲကွာ greater than or equal to ဟုတ်လားကြီးလားဒါမှမဟုတ်ညီလားဒါပေမဲ့ညီတော့မညီဘူးသူဒီပါတော့ကြီးတာဖြစ်တယ်သူလဲဘာဖြစ်မှာ true ထွက်မှာဩဒါကတော့ for ထွက်လိမ့်မယ်ငယ်မှမငယ်တာဟုတ်သူဒီ a ရ b ထန်းကဒီနောက်ကကုတ်တွေကျွန်တော်အလုံးမလုံးချင်ဘူးညာဟုတ်လားလုံးမလို့ကျင် comment ခံလို့ရတယ်အဲ့ဒါမကန်တော့ပါဘူးရသူ့သူအောက်ကနေသွားနေပြီတဲ့နော်ကျွန်တော်တကြောင်းလေးပဲချလိုက်မယ်ချပြီးတော့ဒီနားကိုဒီနားကိုကျွန်တော်တစ်ချက်တော့လောက်လိုက်မယ်ဘက်စလက်အန်လေးခံလိုက်မယ်နော်အဲ့ဘက်စလက်အန်လေးတကြောင်းစင်နှစ်ကြောင်းလောက်ခံလိုက်ဘက်စလက်အန်လေးဟိုအဲ့ဒါနှစ်ကြောင်းခေါ်လိုက်ဘာဖြစ်လို့လဲဆိုတော့ဒီနားပြအောင်နော်ဒါတော့လောလောဆယ်ပြန်ဖြတ်ပြီးပြအောင်ဗျာလောလောဆယ်ကျွန်တော် share window ပြီးလိုက်အောင်မယ်ဒါ share window run ထားတဲ့ share window ပိတ်ပြန် run မယ် run module okay ဒီမှာကြည့်တကုံနဲ့လုံးဆောင်ချက်ထွက်လာတာနဲ့နှိုင်းရှင်ကြည့်ဟုတ်တယ်လေ true ဒီမှာ a က6ကို b ကကျော်ကြီးတယ်လေဒီကောင်မကြီးဘူးလေဒီကောင်ငယ်တယ်ငယ်လားဆိုမငယ်ဘူးလေကြီးရအောင် for ထွက်တယ်ဒီကောင်ဒီညီလားဆိုမညီတော့ for ထွက်တယ်ဒီကောင်ဒီ not equal မညီဘူးလားဆိုဟုတ်တယ်လေ a နဲ့ b နဲ့2မှမတူတာဟုတ်တယ်နော်2မှမတူတာဟုတ်ပြီနော်အဲကြောင့် for true ထွက်တယ်မညီတာမှန်တယ်လေနောက်ထပ်တစ်ခု greater than equal to true ထွက်တယ်ဟုတ်တယ်ကြီးတယ်လေဒါပေမဲ့ညီတော့မညီဘူးဒါပေမဲ့တစ်ခုပါဖြစ်တော့မှန်နေတယ်အဲ or ရဲ့တဲ့သဘောတရားနော်ဒါ
logic ပိုင်းဆိုင်ရာနည်းနည်းပါလာပြီတတိထားတော့မယ်နော်ဒီအချက် logic လေးတွေဝင်လာတော့မယ်တတိထားပေးပါ okay အဲကြောင့်ကျွန်တော်အချိန်ကောင်ဘူးလေးပိုင်း20လောက်ကြည့်အစမ်းမင်းတပြေပြောနေတာဟုတ်ပြီနော်ဒီအချက်ဝန်လိုင်းကြည့်ရတော့မှာဆိုဟုတ်လားနောက်နောက်တစ်ခုငယ်လားညီလားငယ်လည်းမငယ်ဘူးညီလည်းမညီဘူးအဲကြောင့် for ထွက်တယ်ဒါပဲဒီမှာခုနကျွန်တော် buzzlet and ခံနေတာဒါတန်းတန်းနဲ့ क्वे သွားအောင်နော်ကျွန်တော်က code တွေ comment တွေလည်းမရေးတော့ဘူးဒါကဒီလိုဒီကောင်လေးလုံးမလို့ချင်ဆိုဒီလိုခဏ comment out ထားလို့ရတယ်ခဏ out ထားခြင်းရတယ်ခဏပြောတာဒီလိုချင်နေရတော့ဒါမသုံးသင့်ပါဘူးဟုတ်လားအဲကြောင့်ဒါမ out တော့ဘူးညာလေးပဲ buzzlet and လေးပဲခံရမယ်နော် buzzlet and buzzlet and ဆိုတာ under တကြောင်ဆင်းတာပြန် run ကြည့်ပါဒါသူတို့နှစ်ခုတူလားလို့ run run module as string handling ဘိုင်းမှာဒီကိစ္စလာလိမ့်မယ်တွေ့လားနှစ်ကြောင်သာပါဖြစ်သွားတော့ခြားသွားအဲကြောင်ရှင်းသွားတယ် okay မနော်အဲဆိုတော့ဒီ operator တွေပါ operator တော့ compare reason operator အတွင်းတွင်သုံးရပါလိမ့်မယ်ဗျာဟုတ်မလားဒါလုံးလုံးစင်သူရဲ့ login နဲ့သူရဲ့ဝါမှတ်ထားပြီပထမတစ်ချက်မှတ်ရမှာသူဒီ object ကို create လုပ်တယ်ဘာ object လဲဆိုရင် boolean object ကို create လုပ်တယ် boolean object ဒီကျွန်တော်ဘယ်အုပ်စုတွေထည့်ထားတာ number အုပ်စုတွေထည့်ထား why သူဒီ231 40 0ဆိုတဲ့အဓိပ္ပာယ်လဲတက်ရောက်လို့သူက number အုပ်စုတွေထည့်ထားဒါပေမဲ့ boolean ကိုမှတ်ထားပြီနော် boolean 2 or 4 okay thank you ပြကျွန်တော်နောက်တစ်ခါမှာ by operator လဲဆိုရင် logical operator ကိုသွားမယ် okay မလား okay thank you ပြ